Sagaing တိုင်းဒေသကြီးကံဘလူမြို့နယ်စန္ဒယာအုပ်စုရွှေတောင်ဦးတောရတောင်ပေါ်ကျောင်းတိုင်း၌တရားအထုတ်လိုသူများအတွက်ရေအသုံးပြုမှုအဆင်ပြေစေရန်ဆိုလာစနစ်သုံး2လက်မလီယိုစမာစီဘယ်ပန့်ဖြင့်ကျွန်တော်တို့ပြည့်ဖြိုးအောင်ကုမ္ပဏီမှတာဝန်ယူတက်ဆင်ပေးနေမှုမှတ်တမ်းလေးပါကျောင်းတိုင်းအတွက်လိုအပ်နေတဲ့ရေများကို2လက်မအထွက်လီယိုစမာစီဘယ်ပန့်ဖြင့်ယခုမြင်နေရတဲ့ကင်းတက်ဆယ်မှရေများကိုဆုပ်ယူကတောင်ပေါ်ရေစဉ်ကိုတွန်းပို့ပေးရပါတယ်ရေထွက်ကတော့ယခုမြင်နေရတဲ့အတိုင်း2လက်မအပြည့်ထွက်ရှိပါတယ်ခင်ဗျာရေရရှိရန်အတွက်ရခင်ကဒီဇယ်အင်ဂျင်များဖြင့်မောင်းနှင်ရာမှာယခုဆိုလာစနစ်သုံးစမာစီဘယ်ပန့်ဖြင့်အစားထိုးတက်ဆင်ထားပါတယ်2လက်မထွက်လီယိုစမာစီဘယ်ပန့်ကို300ဝက်ဆိုလာချက်9ချက်ဖြင့်တက်ဆင်အသုံးပြုထားပါတယ်မြင်နေရတဲ့အတိုင်းပါပဲအောက်ခြေရေဆုပ်ယူတဲ့နေရာနဲ့ယခုလက်ရှိအပေါ်ကိုပေ300အမြင့်ရှိပါတယ်ဒီကနေတဆင့်ကျွန်တော်တို့ရေစဉ်ရှိတဲ့နေရာနဲ့ပေ1200ကျော်ကွာဝေးပါတယ်ပေ1200ကိုမြေမြုပ်ပိုက်ဖြင့်တွေ့တန်းထားပါတယ်ခင်ဗျာစောစောကစေဒီခြေရင်းမှာရေစဉ်အထိပေ1200ကျော်ဝေးပါတယ်ခင်ဗျာရေစဉ်အောက်ခြေကိုရောက်ရှိပါပြီရေစဉ်အောက်ခြေမှာအပေါ်ရေကန်လေးကိုပေ20အမြင့်ထပ်တက်ရပါမယ်ယခုမြင်နေရတဲ့ရေထွက်အားကတော့တနာရီကို2160ကလိုင်းထွက်ရှိပါတယ်ယခုလိုကျွန်တော်တို့ကုမ္ပဏီတွင်ဝယ်ယူအားပေးပြီးတက်ဆင်မှုပိုင်းကိုယုံကြည်စွာလက်တွဲခဲ့သောရွှေတောင်ဦးတော်ရတောင်ပေါ်ကျောင်းတိုင်းဆရာတော်အားလည်းအထူးကျေးဇူးတင်ရှိပါတယ်ဒါအပြင်ရွှေတောင်ဦးတော်ရတောင်ပေါ်ကျောင်းတိုင်း၌9ရက်တရားစခန်းနှင့်မဟာအတုလစေတီတော်ကြီးနှင့်အရန်စေတီတော်များအား43ကြိမ်မြောက်ဗုဒ္ဓပူဇနီးယပူဇော်ပွဲကြီးကိုလည်းတရားအောက်ထုတ်လိုသောဓမ္မမိတ်ဆွေသူတော်ကောင်းအပေါင်းတို့အားဖိတ်ကြားအပ်ပါတယ်ခင်ဗျာ